မင်္ဂလာပါရှင် Reward Read by Monis Channel လေးကနေကြိုဆိုလိုက်ပါတယ်။ကျွန်မကတော့အတန်စာအုပ်တွေကိုဖတ်ပြပေးနေတဲ့ Admin Diana ဖြစ်ပါတယ်။ဒီ Channel လေးထဲကဗီဒီယိုတွေကိုနှာစင်ရင်းနဲ့လိုအပ်တဲ့နေရာတွေကိုထောက်ပံ့ပေးနိုင်မှု VPN လေးသုံးပြီးနှာစင်ပေးဖို့လည်း Diana တို့ကတောင်းဆိုပါရစေ။နှာစင်ပြီးတဲ့အခါမှာလည်း Channel ကို Subscribe ပြီးလုပ်သွားခဲ့ပြီးတော့ဗီဒီယိုလေးကို Like and Comment လေးပေးဖို့လည်းထပ်မံတောင်းဆိုပါရစေ။နားဆင်ပြည့်သူအားလုံးကိုဆန္ဒတို့ကအများကြီးကျေးဇူးတင်ရှိပါရှင်မိုးသည်ရွေ့အလီထန်သည်ဧပြီလညတညာ၌တော်နီဖွန်တိန်သည်ကျုံးပါတို့မှမြေစည်းစည်းဖြင့်ရောက်လာသည်သူ့မြင်းကဗက်ဆက်တွင်အမြုပ်တစည်းစည်းထွက်နေသည်မိုးသည်ဖြင့်ဘုံဘုံလဲကြတော့မြည်ချင်ရ၏တကားကိုတုံတုံထူးသည်ဖြင့်ဖရန့်ရောစကားလက်ပါအလန့်တကြာအိရာမှနိုးလာကြသည်ရန်ကီတို့ဤပြည်အောင်စုကြီးပြန်လဲထူထောင်ရေးဆိုသည်မှာဒုတိယအကြိမ်စကားလက်သိရပြီမြန်သာရှာတော့ကဟိုတို့စီးရဲဒုက္ခတွေဟာအစပဲရှိသေးတယ်ဟိုဝီလီကပြောခဲ့ဘူးသည်လေတဟူးဟူးတိုက်နေသည်သစ်သီးချန်နယ်တွင်အကိုတို့ခုရင်ဆိုင်နေရတဲ့ဖြစ်တွေကပြင်းရင်းစက်ထဆိုးတယ်အကျဉ်းအောင်ထက်လဲဆိုးတယ်။သီတာထက်လဲဆိုးတယ်။ဟူအရှေကပြောခဲ့ဘူးသည်။ယခုထိုစကားများဤအထိပယ်ကိုစကားလက်ပို၍နားလည်လာပြီ။ရန်ကီတို့ဤပြန်လဲထူထောင်ရေးစီမံကိန်းအရာသာကိုဥဥဖြဖြာတွေ့ရသည်မှာနိုင်သာရှာတွင်ဖြစ်သည်။ထိုစဉ်ကဂျိုနာကရန်ကီတို့ကိုညီဖြင့်သူတို့တို့ကိုမြန်သာရာမမောင်းထုတ်ဖို့လောက်ခဲ့ဘူးသည်ယခုတိုနီဖြစ်လာပုံကမူပိုရွေ့အသေးထိတ်စရာကောင်းသည်တိုနီသည်မိုးထဲရေထဲမောင်ကြီးမမဲထဲတွင်ရောက်လာကခဏအကြာတွင်မောင်ကြီးမမဲထဲ၌ထာဝရပြောက်ွယ်သွားသည်တမဟုတ်ခြင်းအတွင်တိုနီဖွင့်ပြသွားသည်ဟေလကာနောက်ကအမြင်ကွင်းပေါ်သို့မူနောက်ထပ်မြည်သည့်ကလကာမှာစကားလက်ဆွဲချ၍ရတော်မူမဟုတ်မုံတိုင်းကျနေသည့်ထုံညာကအပြင်ဘက်တကားကိုတရုံတုံထုနေသည်ကြောင့်စကားလက်နှင့်ဖရန်တို့ဟသောကမြော်ထလာကြသည်ညာဝစ်စုံကိုယုံကလေကားထိပ်မှအလန်းကြည့်လိုက်သည်တွင်အောက်ထက်ခန်းအဆောင်ကြီးထဲ၌အသားညွညူပါးသွယ်သွယ်ဖြင့်ပိုနီမျက်နှာကိုမြင်လိုက်သည်တိုနီကဖရန်လက်ထဲကဖိအောင်တိုင်ကိုလှမ်းမှုတ်ပြက်လိုက်သည်စကားလက်ကမှောင်ထဲတွင်ဆန်း၍ဆင်းလာကတိုနီ၏အေးဆက်ဆူဆွတ်နေသည့်လက်ကိုဆွဲရက်နှုတ်ဆက်သည်ဟုတ်ကိုလိုက်ဖမ်းနေကြတယ်ဟိုခုတက်ဆက်နေဘက်ကိုပြေးမလို့ငင်းကခြေကုန်လက်ပန်းကျနေပြီဟိုလဲခုတက်ကြည့်ဘာမှမစားကြရသေးဘူးအရှေကမင်းတို့ဒီမှာအိုးအိုးဖျောင်းနိုင်ကိုမထုံးနဲ့လေဖက်ပလီပီလည်းနှိုးမနေပါနဲ့မင်းတို့ကိုဒုက္ခပေးရတာအားရောင်းနာပါလေဒါပေမဲ့မီးပေါ်ပခြင်းကခန်းစည်းတွေကိုဆွဲချပြီးမှဖျောင်းနိုင်ကိုထုံးရသည်စကားလက်ကရှိသည်ကိုခြားကျွေးရန်ပြင်ဆင်နေစဉ်တိုနီကဖရန့်ကိုပြောပြနေသည်သူတွင်အပေါ်ရုံအင်းကြီးမျှမပါတကိုယ်လုံးရွှဲရွှဲဆိုနေသည်အုတ်ထုတ်မပါသဖြင့်တကောင်းလုံးလဲမိုးရေရီစုံနေသည်သုံးရာတွင်ဖွန်တေညေကိုတသားဤထုံးစံအတိုင်းတိုနီဤမြူးထူလန်းဆန်းသည့်ဟန်ကမူမပြောင်းထုံညကမူအေးဆက်သည့်မြူးထူဟန်ဟုဆိုနိုင်သည်စကားလက်ထုတ်ပေးသည့်ဝီစကီကိုတခြားခြိုက်တောက်ချရင်သူ့မျက်လုံးများတွင်မြူးထူသည့်ဟန်ပေါ်နေသည်တော်လေးပီတီတယောက်အပေါ်တွင်အိမ်မော်ကြနေသဖြင့်တော်သေးသည်သို့မဟုတ်ဖဲတိုနီ၏ရုပ်ကိုမြင်ကြလျင်မူးမေ့လဲကြသွားလိမ့်မည်သွားပြီတေလီချဘူတယောက်ရော့သွားပြီတိုနီကဝီစကီနောက်ထပ်ငှဲ့ပြီးချံဖန်ခွက်ကိုချိုးပေးသည်ဟိုဒုံးဆိုင်လာတာဒုံးမဆိုင်လဲခုလောက်ဆိုသေးနေပြီခုတော့သိမစိုးရင်ရတော့ပါဘူးပိုတက်ဆက်ကိုသွားမယ်အဲ့ဒီမှာပဲဇက်မြုံနေရောမယ်အန်ရှေကဂျုံးပါတို့အချီလိုက်ပို့လိုက်တယ်အလန်တာမှာခမားတို့ရှိရဲတဲ့ဖရန်မြင်းတကောင်ရဲ့
那三年内，老几年，我们俺来了没？确实是个匹马马好丈夫。今天马哥家来，俺俺穿马，欧洲洲包上一只肉，不三路没修改没不？不三阿罗，谁拉路没好把不哩？多尼个是一位漂泊某人，毛拉乌邦哥阿巴吉亚三年的，毛拉乌邦某人是一个黑色表内边。 我明个就多哩，凡啊，看一表的，后来老些了，就买些了拉白起来，明天去上一呢。哦，明天去要么上来不哩？多尼个，你安那表的，楼下人都阿等啊，有你的，我那个个把钱办了吗？再挂了么好不？阿些啦。 我个帅可比面膜这么白大些，但老说过，实在没想你要买。俺是个白鹿大伯，一百黑几元，俺是八拉比，啥来这个了？一十多个，来宾我来骗，该来米的，下个月的，下个月钱收，俺是个盘查价比了，米多呢？凡个米的一转，一周一家没米的呢。 一百张没充这几片的下的呢，没在哪？斯卡勒过来会没下着米？他骗他来嘞？别走，没路费费也得陪着就那不？都在哪边啦？哦，看来爸比斯卡勒去哩。多尼个看冷冷表的，加个这数嘛，那他是哪路美女下的啦？ 路里一个茶内口把比说嘛，我挂都来边个，这脑内不比，一下飘飘也没有老女也嘛啦。他阿口下来着，我瞅没单就让我们见过。好呢，我来听个那个梦里也加比。Frank啊，俺买这买表的，Scarlett啊，Frank啊，Lanji，都弟弟，开飘飘开叫叫，路上没有么好着。 都俺来的个俺那修改的，翻么好着？刚一查的一段，老李别别哒哒老米一段包你的，别的那个比水先三米还包你的，这个不是标准不没啥？凡个小家子，多你个小家子，别拉的给啥？小家子面一老，没么大瑞，问把些阿家么事？ 阿水，阿水哥，阿妈啊，阿水哥，你讲我得行的呀？大妹妹哥哥，哥大妹，他哥给啥白路标嘞？这里个哥开妈妈好啦，老孙老来看嘞，哥那就叫马路过来啦嘞，哥哥生不下路嘞，阿水哥爸妈拼妈妈好爸不？那些把子那路嘞，苏张也麻烦，边铺毛豆铺有戏的啦，哎呦，蓝沙屋嘞。 啥子的可可超不来什么？你等一下表在嘛？我找你哎，找你一个没表演，啥来来奥米来没？哦，行，可没奥呢，我找咋嘛奥？凡，明天咋变哦？我意思是表表没，这就拿出来讲话，这倒就没嘞。啥来就没可能为给啥人话记吧啦？都找没小米老大伯，他啥事的嘞？ 老家了，就在苏来。那不离别个，非洲边票比，那不离苏来讲那家嘞，地址不是好人票比那个好亲密，我如果阿看来，我如接受别个让我查不，好想给别个，那不离别个没被问必要买的，好所以，我如那的外家经过过来的，没被问没阿家老婆，平时是在台湾在服务的路边嘞，没被问没事不嘞，那不离别个让没被问必要。 我如果说没被关没下不嘞，他怕这边嘞，他哥罗比呢，先给你办的比你们好不？这老张没得压在片，老张来看家了，我们看来那不是啥嘞？这个呗，那我来自己看来蛮好不？那才比原先骗钱的骗把子，这些账单我们看来不？胡说的，要不是我不得比我们追看到没？到那个路文哥，小偷拉家嘞，嘿，也怕着你哎。 表妈表什么？先把路劈开的嘞。表爸没理，拿出来表某某才背什么哦。
就拿出来讲啊，那不里边那绿皮瑞，盘主皮也没手臂，楼群也为楼来，那不里边个庙皮，皮哦，那不里边绿皮马哥学关系也老表来，哦，后面没钱嘛不？哦，后头嘛后边长龙的耶，没路里头奶奶，我偏俺二路没上不，没路来家边打你嘛不？俺俩家嘛嘞，爹在表里也呗，嘿嘿。 是俺们地不？谁没搞嘛走路？不然俺们表妹差点骗嘛不？他那个路嘞，就那没嘛个，只要下车没把路，一些些表妹手臂你家了不？就这路里头，我路下个里个，那不是有些个地也没好啦？哎，你耶？今天夜里，山里个伢子他们三妹路边里头，有些人跑来，把表妹那个来没地不？他表妹这可苦了，这可苦呗。 都怪表来着，山里个二嘞，他那个嘞，你不来别想来。回了巴斯卡嘞，到这边，这边到了来着嘞，当下山里也呗。对了，这边过来，咱奶奶别下来呗，小马如果出边来了呗。没看着，山里个表叔真一看的，小马如果要着，小马过来下来。这讲话，咱们姐姐也看不好了。这讲话。 都不老白，记得这个，俺大爷那小着，俺现在在这，他那都来，熊猫如果来了嘞，都个熊猫如果这个老人都老没的，俺大爷我这快家啊，这个老多啥嘞，我个嘞，老夫老新老人我老没，山里下过年没嘛事了，我奶奶找回事业都表嘞，但呢，这俩老人哪家了不，熊猫如要说罢了。 我要着，我干嘛别说么巴拉着不？你上来嘛，真一开呗。昨日个，表父莫过三年的，是俺那个爹爹骗你呗。昨日若你过得在个，来些呢，是恐妈妈好，谁也信是可的个，难买几的。但呢，他庙内出别开嘞，就那个，一些山的山内嘛，大嘴嘞，也是个。 这边路里个大岔路，我个这个我长辈辈，他庙内塞边来着，把江路过得得出来，表来下来。到你个一站家三三年的，比如二十个，我个棉袄真没比，俺俩家个棉袄是外面，阿哥你长路，俺来这边的地下了嘞。二十个，这个一家人，这着阿哥下来路，还会一查来着。Frank 啊。 都为叫俺姐几个来车里摆那边，都那个别的，都是一直太大些的。楼下人是俺那个干过钱没表，要家这给啥人，都把妈为么收了。哎妈，什么事也别骗不来着呢？一边没三下五的在家先来表一表，那你们来。表夫人，还没妈谁妈讲的也啦。 到你个，我用安全机构卫星，细菌标的。还不是为了路修马尾，来买车也好。赶快在路过，先给人家收表面面前的那么地步。这边收也没压那么地步，交给人家马个了，再加的。哎，斯卡勒，我把个难弄死吧哦。反正谁没收吧不，那最起码都要了嘛。但是难说啊，危机。哎，我啥没遇到不？第二天哦。 悄悄摸摸白手啊，那个白飘来一下吧。斯卡勒，都把个那看的，反正多年的，一片白毛毡是拆的，拆多家衣，老皮身为白砖，一家家是个表团家下边闹，胸前边撇多的棉花的棉裤扎下的，多年的呀，拆多的。斯卡勒个，这个裤子还是喷水的。 Frank 啊，这一只眼骗你的，免得讲过，一查用车都对你的。Scarlett，这个被逼差异，都住个，这是动力。下个月一，变来出张也是蛮给这边个。Scarlett刚刚这边，抽个卡夹嘛，这老个都看包包查个的下面的，刚才都问了下的。 都给有的晒，那么长眼的是干嘛？都问了的客人，
要家里自家表你家嘛，这边的啥也多报名。都木没慢慢那个的，路票路没还想撇破木个里面。这块石头，屋里比家的要拆过的，好些没多少钱，反而表给报名。这库嘛，除了撇撇面，除了自家面个，自家来色色身上面的，像个面个，那不里面个是人真啊。 都如果，咱做面片，哪个你家的？咱们讲哩，都来得看下奶的，什么也看下奶的，爸妈也叫阿婆下面么好？都外转么见那句那啥些哩，实在也见看下奥秘。这亚洲内乌布里呢，是谁内面么好？像个些亚些面个，乌布这个来哪么来？ ชิวหลงชาดีเช่นนี้ก็เลยไม่เส้นซะอามูรีพาไปเลยเส้นนี้มีไม่เช่นตามไม่ตามยาอีเลยเป็นกูโจกุยสุพุเล่าตาจีนี้ดีทุกเดือนเป็นยารอมาละสกาเลก้าและกูพี่เนี่ยเช่นเช่นเดือนเส้นซาดีเช่นมูบีเช่นเอกพี่เจ้ากูแต่ไม่ยานเนี่ยตัวนี้เราลูกค้าตัวกันเจ้าฮะโจไปเขียนยารอมาละ จะเสียดีไม่ขนาดนั้นหรอกตัวนี้ก็เปล่าตัวดีตัวนี้เปล่าดีใจแม่ดีจะเสียดีไม่ขนาดไหนตัวจ่าเป็นดีไม่ขนาดช่วยก็พาจะไหนเดี๋ยวนี้ตัวเราเป็นพาอาโก้ใช่เดี๋ยวนี้สกาเลตดูจงลาดีแล้วก็เป็นตัวที่เอาเทตาอาโก้จะไม่เป็นเลยดีมั้งหรอตัวที่เอาเทตาเจ้าข้าจะไหนดีมั้งหรอ ตั้งไม่สักครู่ลงอ่ะมีแต่มีหน้าดีตู้รู้เป็นอาโก้จะไม่เพี้ยนใจชาดีเราข้าเจ้าหนีชาชาดีเอเชยเชยเล่นเล่นเพี้ยนใจชาดีเส้นเส้สกาเลอุฮาราสุดีดูดีอีเอเชยมาเจียวตาเพี้ยดีกูแต่เชยมาส่งเอเจยเขาบอกเปล่าดีเชยกี้รู้ชั้นวิเล่นเล่นชาเกชาดีตั้งไม่เป็นใจทำหน้าดีตู้รู้เอ็มี ตู้รู้อะมาตู้รู้ยิ้มมาเมียกูอาเกวเชียจวนอาตาส่งเชียเส้นเล่นเพี้ยนใจชาดี